အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ပြောပြပေးခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော် UV mapping လို့လည်းခေါ်တယ် texturing လို့လည်းခေါ်တယ်ဒါပေမဲ့ UV mapping နဲ့ texturing ကတော့မတူပါဘူးဒီပြောပေးမဲ့ခေါင်းစဉ်ကတော့ vray utility အကြောင်းပါကျွန်တော် material တွေကို apply လုပ်ပြီးတော့ဒီ sprinkle တွေဒီလို surface တွေမှာနဲ့ scale မညီတဲ့အကြောင်းအရာလေးတွေဘယ်လိုညှိမလဲပေါ့အဲ့အကြောင်းအရာလေးပြောပြပေးမှာဖြစ်ပါတယ်ကျွန်တော်ခဏလေးဒါကိုနေရာချလိုက်အောင်ပါနော်ကျွန်တော်တို့ Google ကိုအရင်သွားကြရအောင် UV mapping ဆိုတာဘာလဲသိအောင်UV mapping ဆိုတာဒီလိုပါပဲကျွန်တော်ဆွဲတဲ့ 3D model ကနေပြီးတော့ 3D model မှာကျွန်တော် texturing လုပ်ချင်တယ်ဒါ texturing မလုပ်ခင်မှာ 3D model ကျွန်တော်လုံးမဲ့ 3D model နဲ့ဒီလာမဲ့ texture နဲ့ site ချင်းမတူနိုင်ပါဘူးဒါပေမဲ့အဲ့မတူတဲ့နှစ်ခုကိုညှိဖို့အတွက်အလဲမှာ UV mapping လုပ်တာပါUV mapping လို့လည်းခေါ်ပါ matte လို့လည်းခေါ်တယ် UV mapping လို့လည်းခေါ်ပါတယ်ဒါပေမဲ့ vray မှာကဒီလို tools တွေမရှိပါဘူးကျွန်တော်အဲ့လိုမျိုး scale ညှိဖို့ဆိုရင်ကျွန်တော်ဒီကောင်တွေပဲအသုံးပြုရပါတယ်ဒီ၄မျိုးရဲ့ဒါကတော့ remove material ပါနော်ဒါကတော့ပါတယ်လို့လည်းပြောလို့ရဆိုမပါဘူးလို့လည်းပြောပြရတယ်အဓိကကြတာတော့ဒီဘက်က၄ကောင်ပါပဲအဲ့တော့တခြားနေဘယ်လိုလာမလဲမသိကိုယ့်ရဲ့ object model ကိုယ့်ရဲ့ model နဲ့ကိုယ့်ရဲ့ object နဲ့ကိုယ့်ရဲ့ 3D model နဲ့ကိုသုံးရမယ့်တခြားလုံးဝ site ချင်းတူနိုင်မှာမဟုတ်ပါဘူးဒါကြောင့်ဒီတခြားပေါ်မှာဒီ model ပေါ်မှာဒီတခြားကိုတင်နိုင်မှုကျွန်တော်တို့ဒီလို mapping လေးလောက်ရပါတယ်ပြမယ်ဆိုတော့ scale ညှိတဲ့သဘောတရားအနေနဲ့လောက်ရတာပါအဲ့တော့ကျွန်တော်တို့တခြား SketchUp ပြန်သွားကြည့်အောင် SketchUp မှာကျွန်တော် plane အရင်ဆုံးလောက်လိုက်ဖို့အတွက် vray set editor သွားမယ် material အရင်ဆုံးအထက်ထဲကိုထည့်ကြအောင်နော်တကယ်လို့ vray file ကကျွန်တော်ဒီ material တွေမှာလေdownload ဆွဲခိုင်းတယ်ဆက်ဆက်ချင်းသွင်းတဲ့လူဆိုရင် download ဆွဲရတယ်မဆွဲမဖြစ်ဆွဲမှကျွန်တော်တို့ဒီ material တွေတန်းပေါ်မှာဒုမို့ဆိုရင်မပေါ်တာဖြစ်တတ်တယ်နော်အဲကျွန်တော် brick ကဒီ brick လေးတောင်းလိုက်မယ်ပြီးအမှနော်ဘာပြလဲဆို brick painted v011 meter နောက်က1 meter ဆိုသူ scale အဲသူ့ရဲ့ scale ကိုကျွန်တော်ဒီ material တက်ထဲမှာ material ထဲမှာပထမတော့ slab ပြန်ကျွန်တော် edit ရွေးထားလို့ပုံမှန်ဆိုရင်တော့ slab ကနေအရင်ပြမယ်အဲ့တော့ edit ကိုသွားမယ်ပြီးရင်ကျွန်တော်1 meter ရိုက်ထည့်လိုက်မယ်သူ့ scale တိုင်းမှာ1 meter ရိုက်ထည့်လိုက်မယ်ပြီးဒါလေးခဏပြန်ပိတ်မယ်ပြီးရင်သူ့ကို slab ပေးမယ်ကျွန်တော်ဒါပြီးရင် apply to selection အရင်သေးနေရနော်သေးနေတော့ဘာလုပ်လို့ရလဲဆိုအဲ့လိုမျိုးပေါ့ scale တွေခုနကကျွန်တော်ပြောဆိုကိုလာမဲ့ texturing ရဲ့ scale က1 meter ဆိုတာက3ပေကျော်မှရှိတယ်3ပေကိုဘယ်လောက်တော့ကျော်လဲတော့အတိအကျတော့မသိဘူးဒါပေမဲ့3ပေကျော်တာတော့သိတယ်အဲ့လိုဒီကောင်ကအားလုံးရှိပေ20ပဲရှိတယ်ပေ20နဲ့3ပေဆိုတော့3ပေကသေးနေအဲ့တော့ဒီရဲ့ကျွန်တော် object ကြီးပေါ်မှာကျွန်တော်ထည့်တဲ့ texture နဲ့လုံးဝ fit ဖြစ်ချင်တဲ့ scale တွေ quality ဖြစ်ချင်တယ်ဆိုရင်ကျွန်တော်ရွေးလို့ရတာ၄မျိုးရှိတယ်triplanar projection wall ရယ် fix ရယ်ပြီးတော့ spherical projection wall ရယ် fix ရယ်ဆိုပြီးနှစ်မျိုးရှိပါတယ်အဲ့တော့ကျွန်တော်တို့ကဒီနှစ်ခုကဘာတွေမှာသုံးလဲဆိုတော့ဒီလိုပဲသူပြထားသလိုပဲအဝိုင်းပေါ့အဝိုင်းခုံမျက်နှာပြင်ခုံတဲ့ area တွေမှာဆိုရင်ဒီနှစ်ခုသုံးပေးရတယ်ကျွန်တော်တို့ဒီမှာ mapping ပင်လုပ်သလိုမျိုးပဲတခြား software တွေမှာတော့ mapping ပင်ကကိုတိုင်းလောက်ကြတယ်ဒါပေမဲ့ vray မှာတော့ဒီ scale နဲ့တင်သူကautomatic ပေါ့သူ icon လေးတွေ option တွေနဲ့ feature အနေနဲ့သူတို့သွားပေးထားတယ်เนาะဒီလို spray မျက်နှာပြင်ခုံးတဲ့ area တွေမှာဆိုကျွန်တော်ဒီနှစ်ခုသုံးပေးရတယ်အဲ့တော့ကျွန်တော်တို့ကဒါမျက်နှာပြင်ခုံး area မဟုတ်တစ်ဖြောင်းတဲ့ area ဖြစ်တယ်ပြီးတော့ surface ဖြစ်တဲ့အတွက်ကြောင့် triplanar ပေါ့သူတို့ခေါ်နေကြတော့ triplanar လို့ခေါ်တယ်အဲ့တော့ wall ရဲ့ fix ဆိုရင်နှစ်မျိုးရှိရ wall ဒီလိုနှိပ်လိုက်ပါနော်ဒီမှာလေးတွေသူ့အကွက်ကလေး wall နှိပ်လိုက်မှာဆိုရင်နည်းနည်းလေး fit ဖြစ်သွားပါတယ်နော်အဲ့တော့ကျွန်တော်တို့ vray set data ရှိသွားမယ်ပြီးရင်ကျွန်တော် runner လေးချကြည့်မယ်ကျွန်တော် preview ကြည့်မှဖြစ်တဲ့အတွက်
နော်ဒီ setting တွေပဲသုံးတယ်အဲ့တော့ runner button နှိပ်လိုက်မယ်ဒီ setting တွေအကြောင်းဘာတွေမသိကြဘူးကျွန်တော်ရဲ့အရှိ video တွေမှာသွားကြည့်လို့ရပါတယ်နော်ဒီမှာပါသူ့ရဲ့ scale တွေပါတယ်နဲ့သူ့ရဲ့ material ပါပြီးရင် stop လုပ်လိုက်မယ်ကျွန်တော်2ပေတောင်ဖြစ်တဲ့2 meter ပြောင်းလိုက်မယ်ဒီမှာ2 meter လို့ရိုက်လိုက်ပါနော် scale ကနည်းနည်းကြီးသွားပါပြီဒါပေမဲ့2 meter အထိကျွန်တော်တို့ကလုံးဝ fit မဖြစ်သေးဘူးဒီကောင်းဒီ peak 20ရှိတာကျွန်တော်ဆွဲခဲ့တာ peak 20ရှိတာဒီ material ရဲ့ size က2 meter တော့6ပေကျော်ပဲရှိတယ်နော် nearly 6 feet ပဲရှိတယ်အဲကျွန်တော်ဒါနဲ့ဒီမျက်နှာပြင်ကြီးနဲ့ကျွန်တော်ဆွဲထားတဲ့ object ကြီးနဲ့ဒီကောင်ကြီးနဲ့ fit ဖြစ်ချင်တယ်ဆိုပါစို့ fit ဖြစ်ချင်ကျွန်တော်ဒီမှာ fit ကိုရွေးလိုက်ပါတော့ကျွန်တော်တို့ရဲ့ texture ကဘယ်လောက်ထိကြီးလာလဲဆိုတော့ပေ20ထိကြီးလာပါတယ်အဲဒီရဲ့ scale တွေဒီမှာတော့ပြောင်းမှာမဟုတ်ပါဘူးเนาะ runner ပြန်ချကြည့်လိုက်အောင်နည်းနည်းလေး result လေးသိအောင်အဲ့တော့ scale ကတော်တော်လေးကြီးသွားတယ်နောက်မှကျွန်တော်ဒီ material ဆိုတာဘာလဲ material အကြောင်းအရာလေးဒီလို crack လေးတွေဖြစ်နေတာလေးတွေကျွန်တော်ပြောပြပေးပါမယ်ဒီနေ့ကတော့ material မသိလဲရပါသေးတယ် stop ပြန်လုပ်မယ်မယ်နော်နောက်တစ်ခုသွားမယ်cupid ပေါ့ answer လုံးလို့လည်းခေါ်တယ် cupid လို့လည်းခေါ်တယ်အဲ့အကုန်လုံးကျွန်တော် select ပေးလိုက်မယ်ကျွန်တော် right click ထောက်မယ် apply to selection လုပ်လိုက်မယ်ပြီး1 meter ကျွန်တော်ထားလိုက်မယ်ကျွန်တော်တိတ်တော့မမြင်ရသေးဘူးเนาะအဲ့တော့ဒါမထားခင်ဒီကောင်တိတ်မမြင်အောင်မြင်ရမယ့်ကောင်လေးထားပေးမယ်အယောင်နေနဲ့ဟာလေးထားပေးမယ်1 meter ပြင်လိုက်မယ် right click ထောက်မယ် apply to selection တော့ဒီမှာတော့နည်းနည်းလေးသွားညီနေရเนาะ texture ရဲ့သဘောတရားအရာပါတခြားသဘောတရားရဆိုအုတ်တွေစီမယ်ကျွန်တော်ဒီကနေအုတ်တွေဒီလိုတွေအလျားလိုက်စီလာတယ်ပြီးသွားပြီဆိုရင်ကျွန်တော်တန်းသွားမယ်ဆိုဒီကိုပဲသွားတယ်ဒီလိုကြီးထောင်မတက်သွားဘူးပြောချင်တာကဒီလိုကြီးဘလို့မှထောင်မတက်သွားဘူး sorry ဒီလိုကြီးဘယ်သူမှထောင်မတက်သွားဘူးအပြင်မှာပေါ့ကျွန်တော်တို့အပြင်နယ်ပယ်မှာအုတ်စီတဲ့အခါရပါညာဆိုဒီလိုကနေဒီလိုစီနေပဲကျွန်တော်တို့ဒီလိုပဲသူ့ရဲ့ direction တိုင်းပဲဒီဘက်ကို꿰ပြီးသွားမယ် direction ကလုံးဝအပေါ်မတက်သွားဘူးအဲ့လိုမျိုးမှားနေတဲ့ direction တွေပါရောက်လာဆိုအကုန်လုံး select ပေးလိုက်ပြီးပြီးကျွန်တော်တို့က triplanar ဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ separate မဟုတ်မျက်နှာပြင်ခုံ area မှုတဲ့အတွက်ကြောင့်ကျွန်တော် wall သုံးလိုက်ပါဟုတ်ပါတယ်triplanar wall เนาะဒီ wall ဆိုတာတော့ triplanar wall ကိုပြောတာပါသုံးလိုက်ပါအဲ့ဆိုရင်သူအဆင်ပြေသွားပါပြီเนาะဒီမှာဒီလိုတွေသွားမယ်ပြီးရင်သူ့ရဲ့ဒီ upper area တွေကတော့ဒီတိုင်းပဲပုံမှန်ပဲသွားတယ်ဒီအောက် area နဲ့ upper area ကတော့ဒီလိုပဲသွားတယ်ဒါသူ့ဘေးနားမှာရှိတဲ့လေးဘက်လေးလံ area တွေကတော့ direction အတူတူသွားကြတယ်အဲ့သူ့လည်းထိုနည်းတူပဲကျွန်တော်တို့ fit လုပ်ချင်တယ်ဆိုရင် area တွေရဲ့ scale တွေတော်တော်ကြီးသွားမယ်ဒီမှာset တဲ့နေရာတွေနော်ဥပမာအောက်ကဒီလောက်ရှယ်ဆိုဒီဘက်မှာ scale တော့ဒီဘက်မှာ scale တော့နဲ့တော့သူကွန်ပျူတာကလုပ်ပေးသွားတာပါပြီးတော့နောက်တစ်ခုဒီကောင်လဲထိုနည်းတူပါပဲကျွန်တော်တို့ scale ချလိုက်မယ်sorry various ဆိုတာထဲမှာ break apply လုပ်လိုက်သူလည်းမှားနေတယ်ဒါကြောင့်ဒီလိုတွေသွားတယ်ဒါပေမဲ့ခေါင်မိုး area ဖြစ်တဲ့အတွက်ကြောင့်ခေါင်မိုးကဒီလိုမသွားဘူးလေအခုက direction ကသူအကုန်လုံးအနောက်ကြီးပဲပြန်သွားတယ်ဒါအနောက်တွေအကုန်လုံးသွားတယ်အဲ့ကျွန်တော်တို့သူ့ကိုနည်းနည်းလေးပုံစံမှန်ဖြစ်အောင်ပြန်လုပ်မယ်အကုန်လုံး select ပေးလိုက်မယ်ကျွန်တော်တို့ wall ပဲသုံးမယ်အဲ့ direction တွေကခေါင်မိုး direction နဲ့ဒီလိုတက်သွားတယ်အဲ့ကျွန်တော်ခေါင်မိုးတေချာမဆွဲထားလို့เนาะ direction နဲ့ဒီလိုဒါပေမဲ့ကျွန်တော် Google မှာကြည့်ပါခေါင်မိုးကတော့ဒီပုံစံပဲသွားပါတယ်เนาะဒီမှာပါဒီကြမဲ့ဟာတွေဒီလိုကြတယ်ကျွန်တော်တို့အောက်ကနေပြီးတော့ direction နဲ့ဒီလိုသွားကြတယ်เนาะခေါင်မိုးနဲ့ဒီအောက်ကမျက်နှာပြင်နဲ့မတူကြပါဘူးခဏလေးပြန်ပြီးတော့ SketchUp ရှိသွားမယ်အဲ့တော့ဒီမှာသာ direction ဒီလိုဖြစ်တယ်ဒီဘက်ကမဖြစ်သေးဘူးလေးတစ်ခါလေးကြာရင်လည်းအဲ့ဟာတွေကအဲ့တော့တက်တယ်ဒါပေမဲ့တိတ်ပြီးတော့လည်းကိစ္စမရှိပါဘူးဒါတွေကဘာဖြစ်လဲဆိုတော့တစ်ခါလေးကြာရင်ကျွန်တော်တို့တွေဆောင်းနေပေါ့ဆောင်းတို့ခေါင်းတို့ဆိုရင် fabric တွေထည့်တဲ့အခါမှာဒီလိုလေးသုံးဝင်ပါတ
ကျွန်တော်ဒီနှစ်ခုလောက်ပဲသုံးမိနေအဆင်ပြေနော် fit ကတော့ထားလိထားတာနည်းတယ်ဒါပေမဲ့ကျွန်တော် wall ထားတာများတယ်ပြီးတော့ရင်ကျွန်တော် fabric မှာ fabric လည်းအဲ့လိုပဲကျွန်တော်အုပ်ထားလိုက်မယ်အရင်ဆုံးအုပ်ထားကြည့်အောင် sorry အရောင်မြင်တာနဲ့ထားပေးမယ်နော်ဒီမှာတက်ချာလေးလုံးဝရှုပ်ချက်ခတ်နေဘာတွေမှလည်းမသိဘူးအရင်ပျက်စီးယိုယွင်းနေ scale လည်းမမှန်ဘူးအဲ့ fabric ထားလိုက်မယ်နော်အကုန်လုံး dry sheet နဲ့အတူပြီးတော့အပေါ်မှာသွားစုနေကြတယ်နော်အမှန်ပဲဒီဟာလေးကဘာလို့ပြတ်သွားလဲမသိဘူးဒီဟာလေးက object တခြားဆွဲခိုင်းတော့အဆင်ပြေနိုင်တယ်နော်ပြီးတော့ fit ကလည်းထို့အတူပဲကျွန်တော်တို့လုံးမယ်ဆိုရင်ကြီးသွားတာပါ fit ကတော့ဒီ area ကြီးမှာပေါ့သူ့ရဲ့ texture area နဲ့ quality ဖြစ်အောင်သွားချိန်ညှိပလိုက်တာကျွန်တော်ပထမကဒီမှာပြောခဲ့သလိုမျိုးဒီ area P20 ရှိရဆိုကျွန်တော် fit လုပ်လိုက်ရင်ဟိုမှာ P20 ရှိတန်းတက်သွားတာနော်ပြန်သူဒီဘက်လည်းဒီတိုင်းမှာပဲ fabric ဖြစ်တဲ့အတွက်ကြောင့်ဒီမှာရဒီလိုထပ်နေနော်အဆင်မပြေဘူးကျွန်တော်တို့ဒါနှိမ့်လိုက်ရင်တော့သူ့နဲ့အဆင်ပြေသွားပြီအဲ့တော့ fabric တွေတော့ကျွန်တော်တို့ဒါသုံးမယ် fit ကိုတော့ဒါသုံးနေဒီနေ့ကတော့ဒီလောက်ပါပဲပြီးတော့ရင်ကျွန်တော်ဗာရှိမယ်ဆိုတော့ဒီကောင်လေးပေါ့ဒီ icon လေးဒီ icon လေးကဘာမှမဟုတ်ဒီပေါ်တင်ထားတဲ့ material remove လုပ်ချင်တယ်ဖြတ်လိုက်ရတယ်ဘာမှဒီ material ကိုသွားပြီး delete သွားလုပ်ကြမလို့ delete သွားလုပ်မယ်ဆိုရင်တော့ကျွန်တော်ဒီဟာတွေပါအကုန်ပြတ်ကုန်ပါနော် vray frame buffer ရခဏသွားကြည့်ရအောင် option နဲ့ဝင်မယ် frame buffer setting ထဲမှာ runner region control မဟုတ်ဘူးဒီကောင်ဒါလေးအမှန်ကြီးလေးချစ်တာပါပြီးရင် save and close နဲ့လို့ကျွန်တော် save ပြီးသားမဟုတ်လို့ပါအဲ့တော့ဘာလဲဆိုတော့ကျွန်တော်ဒီဘောင်လေးတွေ save frame လို့ねကျွန်တော်တို့ resolution image size 900တင်လိုက်တယ်ဆိုရင်ပြီး runner တစ်ချက်ချကြည့်လိုက်ဒီ size လေးသူက automatic ကြီးသွားတာကိုပြောချင်တာဒီဘောင် size เนาะကျွန်တော်အထက် image size မဟုတ်ဒီဘောင် size လေးကြီးသွားတာပါတဲ့ခုနနေရာမှာသာကျွန်တော်တို့မလုပ်ခဲ့ဘူးဆိုရင်ကြီးမှာမဟုတ်ပါဘူးเนาะတီးကြည့်လိုက်မယ်600ပေါ့နည်းနည်းတိတာလေးဖြစ်သွားအောင်လို့ scale image တာတီးသွားမယ်เนาะ image တာကျွန်တော်တီးသွားဒီဘောင်က light မသေးပါဘူးပြီးတော့ကျွန်တော်နောက်တစ်ခုထပ်ဆန်းပြပေးပါမယ်ပထမ1000ဒါဒီ900 size เนาะဒီဘောင်း size က900 image size ဒီ size က600 image size ကျွန်တော်1200ထိသွားပေးမယ်မှားဖြတ်မိလိုက်တယ်1200ထိသွားပေးမယ်ပြီးရင် runner တစ်ချက်ချကြည့်အောင်เนาะ1200ထိသွားခုနကကျွန်တော်ဒီက option လေးတောင်းထားလို့ပါဒီဘောင်းကြီးကြတာเนาะဒီနေ့တော့ဒီလောက်ပါပဲကျွန်တော်ဒီဗီဒီယိုမကြည့်ခင်တော့ကျွန်တော်တို့ရှေ့က setting တွေအကြောင်းတွေသိရင်တော့ပိုကောင်းပါတယ်အဲ့တော့ comment မှာတခုမေးထားမသိလို့မေးချင်တယ်ပဲဖြစ်ဖြစ်တခုသိချင်လို့မေးချင်တယ်လည်းဖြစ်ဖြစ်မေးထားခဲ့လို့ရပါတယ်ကျွန်တော်တို့နောက်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်အားလုံးကျေးဇူးတင်ပါတယ်